အားလုံးမင်္ဂလာပါ။မြန်ခရစ်တိုကနေပြန်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီနေ့ကျွန်တော်ပြောပြချင်တာကတော့ grid trading strategy trading လို့လည်းခေါ်တယ်ပေါ့နော်။အဲဒီဟာလေးအကြောင်းပါ။ဆိုတော့ဒီ grid trading strategy trading ကိုကျွန်တော်ကကွန်ပျူတာနဲ့တော်တော်များများတော့ရှင်းပြပေးပြီးသားပေါ့နော်။အရင်ဗီဒီယိုလေးရှိတယ်။ဒါပေမဲ့ဒီနေ့တော့ကျွန်တော်ဖုန်းနဲ့အကောင့်ဘယ်လိုလုပ်ရမလဲ။ဟိုကျွန်တော် strategy trading တစ်ခုလုပ်ထားတဲ့ future ကိုလည်းကျွန်တော်နည်းနည်းလေးပြောင်းနေတယ်။အဲ့တော့ကျွန်တော် strategy trading ဆိုတာဒီမှာနှိပ်လိုက်မယ်။နေသူက spot နဲ့ future ဆိုပြီးဒီမှာနှစ်ခု꿰နေရှိတယ်เนาะဆိုတော့ဒီနေ့တော့ကျွန်တော် future လေးကိုပဲတစ်ချက်ကြည့်အောင်ဆို future မှာအရင်ဆုံးဒီမှာ create ဆိုတာရှိတယ်ဒီမှာ add alternate menu ရှိတယ်ဆိုတော့ဒီနှစ်ခုကကျွန်တော်တို့ဒီ computer နဲ့ခြေတုံးကလည်းညာဘက်လေးမှာပေါ်နေဟာလေးပဲပေါ့เนาะဆိုတော့အခု running လုပ်နေတဲ့ဟာကိုကျွန်တော်အရင်ကြည့်ကြည့်အောင်เนาะဆိုတော့ဒီမှာ ASS နဲ့ USDT ကိုကျွန်တော် run နေတာတော်တော်ကြပြီဆိုတော့တစ်လကျော်ပြီဆိုတော့ကျွန်တော်ဒါကိုပိတ်လိုက်ချင်းပြီပြီးတော့အစ်စ်ပြန်ပြီးတော့ run ချင်တယ်ပေါ့เนาะဆိုဒီမှာကြည့်ရင်ကျွန်တော်ကဒီမှာ profit က realize လုပ်ထားတာက108အခု loss ရယ် position ကအနှုတ်ပြနေတော့နှုတ် 95 ရှိပေါ့နော်ဆိုတော့တကယ်တမ်းရတော့93ပဲရှိဆိုတော့ကျွန်တော်ဒီမှာဘာလုပ်ချင်လဲဆိုတော့ဒီကောင်ကိုတင်ချင်တယ်ဘာတင်မလဲဆိုတော့ဇာတင်ချင်တယ်ဘာလို့ဆိုတော့ကျွန်တော် 2x နဲ့ကျွန်တော်ဖွင့်ထားနော်အဲ့ဒါတစ်ချက်ပြီးရင် range ကိုနည်းနည်းပြောင်းချင်တယ်ဘာလို့ဆိုတော့ကျွန်တော် range ကဒီကောင်25နဲ့ပေါ့နော် 25 နဲ့ထားထားအမြင့်ကို25ပဲမှာထားတာ20လောက်ဆိုကျွန်တော်တင်လုံလောက်ပြီပေါ့နော်ဆိုတော့ဒီ future ဟာတွေတော့ကျွန်တော်ကအကြ ాయి run ဖို့လုပ်ထားမဟုတ်ဘူးအဲ့အတွက်လည်းကျွန်တော်ခဏခဏထားတာပြောင်းမယ်ပေါ့နော်ဒါပေမဲ့ spot ကိုတော့ကျွန်တော်အကြ ాయి run ဖို့စီစဉ်ထားတာဆိုတော့ spot ကိုတော့ကျွန်တော်နောက်နေ့ကျမှတက်တက် video လုပ်ပြီးတော့ပြောပြပါအောင်မယ်ဆိုတော့ဒီလိုမျိုးဟိုပေါ်နေပြီဆိုရင်တော့ဒီမှာစိမ့်နေသေးတယ်ပေါ့နော်ဒီ total profit မှာစိမ့်နေသေးတယ်ဒါကိုယ်မှာ profit ရှိရဆိုတဲ့ပေါ့ကျွန်တော်ဒီမှာ future grid ကိုလုံရင်းနဲ့ဗာတိလာလဲဆိုတော့အချက်နှစ်ချက်တော့တိလာတယ်။တစ်ခုကကြတော့ဒီ grid တွေရဲ့ trading fee ကိုလေ BNB မသုံးဘူးเนาะသူကထားပါတော့မှာ BTC နဲ့ B sorry ဒီမှာ ASS နဲ့ USDT ဆိုရင်သူ fee ကို USDT ပဲသုံးပြီးတော့ပေးတယ်။အဲ့တစ်ခုတိထားမိ။အဲ့ okay တချို့ကိုယ်မှာ BNB သုံးပြီးပေးနေဆိုရင်လည်း comment မှာတစ်ချက်လောက်မှတ်မိပါအောင်เนาะဒါကတော့ကျွန်တော်စီမှာတော့ USDT ပဲသူ fee ကိုသုံးတယ်။နောက်တစ်ခုက grid ကဒီ future grid ကလေသူကဒီ position level ကအမြဲတမ်းအယောင်းဝယ်လုပ်ပြီးတော့လိုက်ပြီးတော့ဈေးနဲ့လိုက်ညှိပေးနေတဲ့အတွက် liquidation price ကဘယ်တော့မှ fix ဖြစ်မနေဘူးအဲကောင်ကတစ်ချက်သတိထားရတယ်ပေါ့နော်ဆိုတော့ကိုယ့်ရဲ့ liquidation price ကတအားဒီကိုယ့်ရဲ့ဈေးနဲ့ပေါ့နော်နီးလာပြီဆိုရင်တော့နည်းနည်းသတိထားရမယ်နော်မတော်တဲ့ liquidate ဖြစ်ရင် liquidate ဖြစ်သွားရင်ဒီ position တစ်ခုလုံးsorry ဒီ grid တစ်ခုလုံးက auto pay သွားမှာအဲ့တော့လုံးဝကျွန်တော်ဒီ grid ကိုအန်လိုက်မယ်so grid ကို aim ဆိုရင်ဒီမှာသူ့မှာလုံးလို့ရအပိုင်းနေရှိရပါတော့ so ဘာပြောလဲဆိုတော့ဒီရှိသမျှ position တွေ149ခုရှိရလေ so အဲ့ဓာတွေကိုဟိုဒီအပွားဟာကိုယူလိုက်မယ်ဆိုရင် auto pay ပါဘောနော်ပိတ်မလားဒါမှမဟုတ်အောက်ကကိုယ့်ကို manual လိုက်ပိတ်မလားကျွန်တော်ကတော့ auto pay တာပဲယူလိုက်မယ်ဘာလို့ဆိုတော့အစ်စ်ပြန်ဆမှာနော် so confirm manual ပိတ်မယ်ဆိုလဲလွယ်မှာမဟုတ်ဘူးလေတော်ခက်ပါ okay အဲ့တော့ကျွန်တော် create ကိုပြန်သွားမယ် create မှာဒီမှာရက်တွေကတော့ဒါအော်တိုမို့လို့သူကရက်တွေပြောနေမှာမန်နူအယ်သွားလိုက်ရင်တော့ဒါမရှိတော့ဘူးကျွန်တော် short ပြန်လုပ်မယ် isolated ပဲဒီတစ်ခေါက်တော့ကျွန်တော် 3x ပေါ့နော် x တစ်ခုတိုးလိုက်မယ်ပြီးရင်ကျွန်တော်လုတ်ချင်တဲ့ pair ပေါ့နော်ဒီမှာ pair ယူရမယ်ဆိုတော့ဒီမှာ ASS ကိုထည့်လိုက်မယ်ဆိုတော့ ASS နဲ့ USDT လာပြီပြီးရင် okay ဒါကိုယူလိုက်မယ်အော်ဒါကြီးပြန်ယူရမှာ short ရယ် 3 ရယ် okay ပြီးတော့ဆက်တော့အောက်ဆုံးက5အထိကျွန်တော်လုပ်မယ်လို့ယူထားပါတော့ငကိုတော့လည်းဆိုတော့5ကနေ20ဖြစ်သွားပြီเนาะဒီ25ကိုကျွန်တော်5 short လိုက်တယ်ပြီးတော့ဒီကောင်1တင်လိုက်တယ်ဆိုတော့ grid ကတော့149ပဲကျွန်တော်ထားအောင်မယ်ပြီးရင် initial margin ဆိုတော့ဒီ initial margin ဘယ်လောက်ထည့်မလဲဆိုတော့အခုကျွန်တော် 2300 လောက်ရှိရပါတော့2385ကျွန်တော် 2385အကုန်လုံးထည့်လိုက်မယ်ဒီမှာသူ့အနေနဲ့သူပြန် short သွားအောင်ပါဘာလို့ဆိုတော့ तू ကအကုန်လုံးသုံးလို့မရတော့ဘူးเนาะသူ့အတူတွက်ပြီးတော့โอเคมันบลูฟิลไดเอทเต็มลงเนี่ยย้ายเทไล่มาซะ2385ตะตะมาตัวเนี่ยโอเคเนาะสมมุติมาตูပြောท่า great quantity ตะคู่2 access ဖြစ်ไปปรมาตร1 access ไปพ่นเนาะสุดท้ายก็เราดาลิဖြစ်ขึ้นนะပြီးတော့3ซะဖြစ်ได้ด้วยดีกองก็3เนี่ยหม่อท่าได้ total investment ဖြစ်เลยแต่มา create nail light ยินတော့ตะแกนดีกอง3ไม่3จะเปลี่ยนជីอ่ะเนาะပြီးတော့มาဆိုတော့ဒီမှာကျွန်တော် create ကိုနှိပ်လိုက်မယ်။ဒီမှာဘာပြောလဲဆိုတော့ leverage က3ခု arithmetic နဲ့သွားမယ်။9နဲ့20ကြာမှာ149 grid 2 access အမြတ်ကဒီလောက်နဲ့ဒီလောက် percent ရှိနိုင်တယ်။
initial margin ကဒီလောက် total investment ကဒီလောက်เนาะဒီကဒီနှစ်ခုကဒါ leverage နဲ့မြောက်ထားပါပဲเนาะဆိုတော့ confirm နေလိုက်မယ်အာ great creative success ပို့လေးဖြစ်သွားပြီเนาะကျွန်တော်မှာ running ကိုတက်ကြည့်လိုက်မယ်โอเคခဏတော့ဆောင်းရလိမ့်မယ်တကယ် hand သွားလိမ့်မယ်ဘာလို့လဲဆိုတော့ဒီ create လို့ဓာတ်ရအများကြီးပဲသူက149ကိုကျော်ထင်2မိနစ်3မိနစ်အာโอเค2မိနစ်3မိနစ်မကြာလိုက်ပါเนาะ10မိနစ်လောက်ဆောင်းလိုက်ရရပါဆိုတော့ initial marginအကုန်ယူရတာပဲเนาะ initial margin အကုန်ယူရတယ်အာပြီးရင်ဒီမှာ short position အခု loss ရတော့အနှုတ်နဲ့စားတယ်ဒါပေမဲ့ဒါကိစ္စမရှိဘူးခဏနေတော့သူစိမ့်လာလိမ့်မယ်ကျွန်တော် experience ရဆိုတာဈေးအပ်တက်အကြမှာတော့အနှုတ်အပေါင်းတော့သူဖြစ်နေမှာပဲဒါပေမဲ့တကယ်တော့ဒီ position ကိုဘယ်လိုမြင်ရမလဲဆိုတော့ကျွန်တော် position ကဒီ position လိုက်ပြီးတော့ရွှေ့နေတာပေါ့เนาะဒီမှာကျွန်တော်ဒီမှာတော့ပြလိုက်ရမှာဆိုတော့ graph ကိုတော့ကြည့်အောင် graph မှာကျွန်တော်open order ကြီးချင်းဒီ open order လေးနှိပ်လိုက်မယ်เนาะဒီကလေးနှိပ်ပြီး open order နှိပ်လိုက်မယ်နှိပ်တော့ဘယ်လိုမျိုးလဲဆိုအခု position ကလောလောဆယ်တော့ open position မှာထည့်လိုက်မယ် open order ခဏထားထားလိုက်မယ်เนาะ position ကြီးကြီးအောင်ဆိုအခုposition ကဘာလို့မပြရလဲမသိဘူး one day mode okay ကျွန်တော်ပြောချင်တာဘယ်လိုလဲဆိုအခု position ကလောလောဆယ်ဒီနားလေးမှာရှိလိမ့်မယ်เนาะဆိုတော့ဒီမှာဈေးကတက်သွားတယ်ဆိုရင်တော့ position ကို light တင်ရတာเนาะ light တင်ရင် tooposition line ကြီးက line ရွေးလိမ့်မယ်အဲ့ဒီအချိန်မှာတော့ကိုကအနှုတ်ခဏပြနေလိမ့်မယ်ပြီးဈေးပြန်ကြပြီဆိုတော့တော့အပေါင်းပြန်ပြပါတော့เนาะဆိုဘယ်အချိန်မှာဒီအခုကျွန်တော်ဖွင့်ထားတဲ့ grade ကအရှုံးပေါ်မလဲဆိုတော့ကျွန်တော် short ဖြစ်တဲ့အတွက်ကျွန်တော်20ထားတာเนาะဒီဈေးက20ဘူမကက်ပြန်လာပြီးတော့ဒီဈေးက20ကျော်ရမယ်ဆိုတော့ဒါကျွန်တော်ဒီ grade ကအရှုံးပေါ်မှာအဲ့လိုမဟုတ်သေးသေးဘယ် market တက်တန်းတော့ short $5အောက်ကိုမရောက်သေးသေးရတော့ဒါဒီ grade ကအလုံးလုံးနေပြီးတော့အမြတ်ယူပြီးမှောက်ပထမရက်38မှာတော့ကျွန်တော်အမြတ်က100ဝန်းကျင်ပဲထွက်တယ်ပေါ့နော်ဒီတစ်ခေါက်ဟာကိုလည်းကျွန်တော်နောက်ထပ် update video တလားလောက်နေရခါကြိုင်လည်းလုပ်ပြပါအောင်မယ်ဆိုတော့ဒါကို future မှာဘယ်လို grade ဖွင့်ရမယ်ဆိုတော့ဖုန်းနဲ့အလွယ်ပြပေးတာပါအိုကေကျွန်တော်ပြောပြတဲ့အထက်မှာကြံခဲ့တာရှိတယ်တည်ကျင်တာရှိရင်လည်း comment မှာ mail ပို့ထားလို့ရပါတယ်အားလုံးကျေးဇူးများတင်ပါတယ်ခင်ဗျ